တော်တော်ဒီကွန်ပျူတာရဲ့အလုပ်လုပ်ပုံဟာကျောင်းသားတယောက်သင်္ချာအတွက်နေသလိုပဲ။အဲဒါသင်္ချာတက်တယ်ဆိုတာတကယ်ပုံစံကြီးကိုမတွက်ခင်မှာအကျန်းထဲမှာအရင်ချတွက်တယ်။အဲဒီမှာအပြင်မှမီဆိုမှအပြင်မှတွက်တယ်။အဲဒီလိုပဲကွန်ပျူတာရဲ့လုပ်ဆောင်ချက်တွေမှာ temporary ဆိုပြီးတော့ temporary ဆိုရာယီမှတ်ညံပေါ့နော်။အဲဒီထဲမှာအလုပ်လုပ်တယ်။အဲပြီးရင်ကွန်ပျူတာဆက်တောင်းကြတဲ့အခါမှာအဲဒီ10 file တွေအကုန်လုံးဖြတ်သွားတယ်ပေါ့။တခါတည်းမှာ10 file တွေကိုမဖြတ်ဘဲနဲ့အကျဉ်းကျန်နေရရှိတယ်။ဒါအချိန်ကြာလာကြာလာမြတ်ကွန်ပျူတာမှာမလိုအပ်တဲ့အကျဉ်း file တွေပေါ့နော် draft file တွေ10 file တွေရှိနေတတ်တယ်။အခုအဲ့ဒါလေးကိုကျွန်တော်တို့ manual ဖြတ်ကြည့်အောင်နော်။ Windows နဲ့ R ကိုနှိပ်မယ်။ပြီးရင် DEMP temp လို့ရိုက်မယ်။ပြီးရင် OK နှိပ်မယ်။အဲ့ဒါစနေပါဒီမှာမြန်မာတဲ့ဒီ10 file ကို kain တွေနိုင်တဲ့ permission မရှိပါဘူးတဲ့ဆက်သွားမှာလားသွားမယ် continue ပေးလိုက်မယ်။အော်ဒီမှာ10 file အများကြီးပဲနော်။ဒီ file นี่โหลดล่ะဆိုတော့မโหลดဘူးအဲ့တော့ select all လို့ဟုတ်ပြီเนาะအဲလုတ်ပြီးတော့ right click နေပြီးတော့ဘာလုပ်မလို့ delete လုပ်လိုက်မယ်ပြီးရင်ယင်ဒီမှာတစ်ချို့တစ်ခါလေးဖြတ်လို့မရတာလေးရှိတယ်ပေါ့เนาะအဲ့ဒါလေးတော့ခြံခဲလိုက်ပေါ့တော့ let law တုံးနေတဲ့10 file นี่တော့ဖြတ်လို့မရဘူးเนาะအကုန်လုံးတော့ဖြတ်လို့မရအဲ့ဒါဆိုဖြတ်သွားပြီအဲ့ဒါက window အောင်နှိပ်မယ်ဒီက percentage တင်ငတာလေးပါမယ်ပေါ့နော် percentage DEMP 10ဟောဗျာ okay နှိပ်မယ်ဟောဒီမှာလဲ10 file နေအများကြီးပဲအဲ့တော့ကွာပုံမှန်လေးဖြတ်ခင်းပါပေါ့မဖြတ်ဘူးစင်ဒီ file เนี่ยလိုလားဆိုတော့လဲမလိုအပ်ဘူးเนาะအဲ့ဒါတွေ select all လုပ်မယ် right click နှိပ်ပြီးတော့ delete လုပ်မယ်ဟောဒီမှာဖြတ်လို့မရတဲ့ဟာတော့ zip ဖြတ်မနေနဲ့เนาะအဲ့ဒါ तू อ่ะ low end နေလို့ခြံထားတာဟုတ်ရဲ့เนาะအဲ့တော့အဲ့ဒီတော့ခြံထားခဲ့လိုက် okay ခရာကျွန်တော်တစ်ခုဖြတ်မယ်အဲ့ဒါက recent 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 ကွန်တာကမကြသေးမီဖွင့်ထားတဲ့တုံးထားတဲ့ recent file ရှိတယ်ဟုတ်နော်အဲ့ recent file ကဘာအနေနဲ့တည်ရှိနေတုန်းဆိုတော့ဒီမှာ shortcut link အနေနဲ့တည်ရှိနေတယ်ဒီမှာတုံးခဲ့တဲ့ file တွေပေါ့နော်ဒါတွေလည်းလိုအပ်လားဆိုတော့မလိုအပ်ဘူးဟုတ်ပြီနော်အဲ့တော့သူတို့လည်းအဲ delete နှိပ်ပြီးတော့ဖြတ်ပလိုက်ပါနော်โอเคมาเป็ดตายเอาพี่เนาะอ่ะพี่นอกแท้ตะคู่จันนี่แหละอะห่าก็ preface PI FVD CA preface เลยย้ายไปโอเคเนี่ยคือเดี๋ยวรันนี่พอตรง Windows เนี่ย R ด้วยနေတာเนาะ Windows key ရဲ့ R key ရဲ့ด้วยနေတာเอาพี่เนาะอ่ะ preface มาแล้วมีอ่ะ permission ไม่ရှိอยู่เดี๋ยวเสร็จต่อมาละตั้วมา continue sorry มาแล้ว file นี่ด้วยล่ะ preface จ้ะတော့ตู้ရဲ့ဟိုอ่ะ extension อ่ะบาร้องဆိုတော့ PF file นี่ပေါ့เนาะ .PF file ဒါလည်းတော့မလိုအပ်ဘူးပဲเอาเนาะ preface file นี่လည်းကျွန်တော်တို့ကဖြတ်လိုက်မယ်delete လောက်လိုက်မယ်ပေါ့နော်အဲဖြတ်မရတဲ့အားတွေတော့ကြော်လိုက်ဒါသူတကယ်သုံးနေလို့ဖြတ်မရတဲ့အားတွေပေါ့နော်ကဲဒါဆိုရင်တို့ကတို့ဖြတ်လိုက်တဲ့ဟာဒီဘယ်ထဲမှာရောက်သွားလဲဆိုတော့အမိုက်တောင်းထဲမှာရောက်သွားတယ်ကဲအမိုက်တောင်းဖြတ်ပြီးတော့အမိုက်တောင်းထဲမှာရှိနေမယ်ဆိုရင်တိတ်မထူချားဘူးပဲရပါဘာကြောင့်လဲဆိုတော့အမိုက်တောင်းကလည်းဥမာ partition box C partition ပိုင်းထားတယ် D တို့ E တို့အဲ့ဒီတည်းမှာကိုယ်ပိုင်အမိုက်တောင်းလေးရှိတယ်ဖြတ်တဲ့ file ကတကယ်မပြတ်သေးဘူးအဲ့ဒီနော်အဲ့ဒီအမိုက်တောင်းထဲမှာရှိနေအမိုက်တောင်းထဲကတကယ်ပြတ်သွားရင်ဒီမှာဆက်ကတကယ်ကိုပေါ်ပေါက်သွားမှာဖြစ်တဲ့အတွက်ကျွန်တော်တို့အမိုက်တောင်းကိုသွန်လိုက်တော့မယ်ဟုတ်ပြီနော်အဲ့တော့အမိုက်တောင်းကိုဒီမှာ manage တစ်ချက်နှိပ်လိုက်မယ် empty recycle bin delete all item in the recycle bin to free a display display free လွတ်သွားအောင်လို့ recycle bin ထဲကရှိသမျှ item တွေအကုန်လုံးကို delete all လုပ်လိုက်မယ်ဟုတ်ကဲ့တစ်ချက်နှိပ်လိုက်ပါ empty recycle bin အားလုံးပြန်မာတော့တဲ့ are you sure you want to permanently delete all of these items ဒါတွေအကုန်လုံးပြန်မာတော့ yes ပေးလိုက်မယ်ဟဲ့နော်ကဲဒါဆိုရင်2160တောင်ရှိရနော်မလိုတဲ့ file ကဲဒါဆိုရင်ကိုယ့်ရဲ့ကွန်ပျူတာတမ်းပိုင်းတွေလည်းမရှိတော့ဘူး prefab file တွေလည်းမရှိတော့ဘူး recent file တွေလည်းမရှိတော့ဘူးအမိုက်တောင်းကိုလည်းမလိုတာထေချာတဲ့အတွက်ရှင်းပြလိုက်တယ်ဒါဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာ free space တွေအများကြီးထွက်လာလိမ့်မယ်ဆက်လည်းခါတိုင်းထက်ပို့ပြီးတော့ပေါ်လာလိမ့်မယ်ပေါ့နော်သူကမလိုတဲ့ file တွေမပါတော့တဲ့အတွက် okay